အားလုံးမင်္ဂလာပါဒီနေ့ကတော့ Redmi 12C Global Version လေးကို unboxing လုပ်ပြီးအတူတူကြည့်မှာဖြစ်ပါတယ် Redmi 12C Global Version မှာကျွန်တော်တို့ Global Version ဖြစ်သွားတာနဲ့အညီဒီဘက်ပြီးမှလည်းကျွန်တော် English server နဲ့ပဲလာတယ်ပေါ့နော် Google Service တွေဘာညာquick တခါတည်းပါတယ်ဆိုပြီးတော့ဘူးတစ်ခုလုံးဒီကျွန်တော်တို့ဒါ English စာနဲ့ပဲလာပါတယ်ကြည့်ရတော့ unbox လုပ်လိုက်အောင်ပါကျွန်တော် 12C ဒါ global version လေးပေါ့နော်ဒီတစ်ခါတော့ကျွန်တော်အသိအောင်လေးယူခဲ့တယ် 12C ရဲ့အသားအနာလေးပေါ့နော်ခဏလေးပါတဲ့ပစ္စည်းလေးကြည့်အောင် global version မှာရောဘာတွေပါလာတော့ micro jaw 10W charging ကောင်းလေးပါပါမယ်အဲ့တော့ global version ဖြစ်သွားပြီမယ်လေပါတဲ့ hardware spec တွေကတော့အတူတူပဲ 12C မှာလိုပဲ MediaTek Helio G85 ကိုသုံးမိထားတယ် 6.7 inch HD resolution နဲ့ပဲကျွန်တော်တို့ကြည့်ရမယ် fingerprint နောက်ဖက်ချက်မှာပါမယ်ပေါ့နောက် dual camera 50 megapixel AI dual camera 5000 mAh battery 10W charging ပဲ support ပေးမယ်ပါအဲ့တော့အားလုံးဒီ 12C China version နဲ့အတူတူပဲ global version ဖြစ်သွားတဲ့အတွက်ကတော့ Google service တွေအကုန်ရပါမယ် Redmi 12C global version ရဲ့ဒါ backup ပါသားနာအတူတူပဲပေါ့နော်ကျွန်တော် China version လို့မှာပဲသုံးထားတဲ့ texture color design အတူတူပဲ plastic back plastic frame ကိုပဲသုံးထားတယ်ဒီမှာ fingerprint နောက်ကျောဘက်မှာပါတယ်50 megapixel main camera 2 megapixel depth sensor ပါတယ်ပေါ့ fingerprint ကဒီမှာကျွန်တော်တို့အမြဲတမ်းမေးတယ်ပေါ့နော်ဒီမီဖုန်းတွေကို China နဲ့ global ဘယ်လိုခွဲလဲလို့ဆိုရင်ကိုယ့်ရဲ့ဖုန်းက official global အနေနဲ့လာတဲ့လုံးဆိုရင်ကျွန်တော်ဒီမှာ CE တစ်စိတ် logo လေးပါတာပါเนาะအဲ့ဒါအမြဲတမ်းကြည့်ပေါ့เนาะကိုကတကယ် official အနေနဲ့ထုတ်ရောင်းတဲ့ဖုန်းမှန်ရင်ဒီ back ကပါမှာဒီလို CE တစ်စိတ် logo လေးပါပါတယ်ဒီ China version ဖြစ်တဲ့အတွက်တော့ဒီမှာမပါဘူးပေါ့ပုံစံအားလုံးအတူတူပဲဒါကျွန်တော် China version လက်ဆိုင်မှာရောင်းတဲ့အတွက်မို့လို့ယူလာတာဒီကောင် China version က3,500 460ဖို့ global version 460ဖို့ဈေးက3,3500ပေါ့နော်3000တော့ဈေးကွာမယ် battery 5000 mAh ပါဝင်ပြီးတော့အရင်ထူတယ်လို့မခံစားရအောင်သူကဒီ cap တွေကိုခုံးပေးထားတယ်ဟို plastic cover design ဒီ diagonal stripe တွေလုပ်ပြီးထားတာအားလုံးဒီအတူတူပဲကျွန်တော်တို့နောက်က plastic သားဘာနဲ့သွားဆင်လို့ဆိုတော့နှုတ်နိုင် 4G ရဲ့ plastic သားပုံစံနဲ့ပဲသွားဆင်တယ်အပေါ်ဘက်မှာတော့ကျွန်တော်တို့နှစ်ချက်ပေါက်ပါမယ်ပေါ့ဗျာဒီဘက်ဘေးမှာတော့ကျွန်တော်တို့ volume up down power button ပါမယ်အောက်ဘက်မှာတော့ speaker တစ်လုံးပါမယ် microphone နဲ့ပဲလာတယ်ပေါ့နော်နောက်ပြီးရင်ကျွန်တော်တို့ဒီမှာ mic ပါမယ်ဒီဘက်ချမ်းမှာတော့ကျွန်တော်တို့ sin slot လေးပါပါမယ်global မှာလည်း 3K slot ပဲ China မှာလည်း 3K slot ပဲအဲ့တော့အားလုံးဒီကျွန်တော်တို့အတူတူနီးပါပဲပေါ့နော်ဒါပေမဲ့ကိုကglobal version သုံးကျင်တဲ့သူတွေအတွက်ကတော့ဒီကောင်ကို choice လုပ်ပြီးတော့ရွေးချယ်ရမယ်5 megapixel selfie camera ပါဝင်ပြီးတော့ 6.7 inch IPS LCD HD resolution နဲ့ပဲကျွန်တော်တို့ကြည့်ရမယ် MIUI 13ကိုတစ်ခါတည်းသုံးရမယ် Android smartphone ဖြစ်တာနဲ့အညီကျွန်တော်တို့ချင်းနေပစယ်တွေကတော့ထူမယ်ပေါ့နော်ဒါထွေထူးပြောစရာမရှိဘူး global version ဖြစ်တော့ကျွန်တော် system တစ်ခုလုံးကိုမြန်မာလိုသုံးကျင်လေးရတယ်ဒါမှမဟုတ်ကျွန်တော်တို့ကအင်္ဂလိပ်စာလားပါလားသုံးလို့ရတယ်ပေါ့နော် China အလုံးနေလို့မဟုတ်ဘူး China အလုံးနေမှာဆိုရင်တော့ဒါ language လေးနည်းနည်းလေးပဲပါတယ်အဲ့ဒါလည်းကျွန်တော်ရှင်းပြပေးမယ်ပေါ့နော်ကျွန်တော်ဒါကတော့ကျွန်တော်တို့ 12C global version လေးပေါ့နော် LCD ကတော့ဒီမှာ brightness ကျွန်တော်တို့မမြင့်ရသေးဘူးဒီကောင်ကတော့ကျွန်တော်အဆုံးထိတင်ထားတာเนาะအတူတူပါပဲကျွန်တော်တို့ရုပ်ထွက်အနေထားကတော့ကျွန်တော်မြင်တဲ့အတိုင်းပဲပေါ့နော်ကျွန်တော်တို့အတူတူပဲပေါ့နော် resolution ကြည့်ရတာ HD resolution ဆိုတော့အရင်ညံ့တော့မရှိဘူးပေါ့ဗျာနှစ်ခုလုံးက brightness တွေ contrast တွေရတာလဲဒါကျွန်တော်ရုပ်ထွက်အတူတူပဲပေါ့နော်ဘာလို့ဆိုတော့global နဲ့ China နဲ့သာကွာသွားတာ special feature မှာပါတာတွေတူတူပဲလား floating window ရဲ့ light မှုရဲ့ပါမယ် global version မှာတော့ second space သုံးလို့မရဘူးပေါ့နော်feature မတွေ့ဘူးပေါ့အဲ့တော့အဲ့ဒါလေးတွေကွာတာပေါ့ဗျာနောက် color coding ဆိုရင် China version ကပိုအဆင်ပြေမယ်ဒါပေမဲ့ China version ကလောဆယ် global ကျွန်တော်တို့ပြောင်းရတာ unlock လုပ်လို့အဆင်မပြေဘူးဖြစ်နေတဲ့အတွက်ကတော့အဆင်မပြေသေးပါဘူးเนาะကျွန်တော် second space ကဒီကောင်မှာမပါဘူးเนาะDual app ကနှစ်ခုလုံးမှာပါလာကျွန်တော်တစ်ခါလေးစစ်ပေးမယ်ပေါ့နော် Dual app ကမပါဘူးထင်နေဗျဒီကောင်မှာတော့ပါလာ apps ထဲမှာကြည့်လိုက်မယ် apps ထဲမှာဆိုလဲဒီကောင်ကကျွန်တော်တို့ China ရောမှာတော့ Dual app ပါတယ်ပါ Dual apps ကဘာသုံးတာတော့ဆိုတော့ကျွန်တော်တို့ဒါ Facebook နှစ်ခုတို့ Viber နှစ်ခုတို့သုံးချင်ရင်ဒီ Dual app ထဲကနေပြီးတော့ဝင်ဖွင့်လိုက်တဲ့ဟေးဆိုရင်အလွယ်တကူသုံးလို့ရတယ်အဲ့တော့ဟို global version နဲ့ China version မေးရသူတွေပေါ့နော်ဒီမှာဆိုရင် global version မှာဆိုရင်ဒါ Dual app ပါလာခြင်းမရှိဘူးပေါ့အဲ့တော့ကျွန်တော်တို့ကဟိုသုံးနေကြသူတွေဆိုရင်တော့China version ကိုပို့ကြိုက်တယ်နောက်တစ်ခုအနေနဲ့ကခုနကပြောတော့ကျွန်တော် refresh rate ဘာညာမပါဘူး 16Hz ပဲ 90Hz refresh rate ပါတယ်ဆိုတာ 90Hz 120Hz အဲ့လိုပါတဲ့ဟာကိုပြောတာပါเนาะနောက်တစ်ခုအနေနဲ့ကကျွန်တော်တို့ language မှာဆိုရင်တခုကောင်းတာဒီကောင် language input မှာအများကြီးပေါ့เนาะကျွန်တော်တို့ဟိုဘာသာစကားကိုမြန်မာလိုထားပြီးလဲသုံးလို့ရတော့လူကြီးတွေသုံးမယ်ဟိတ်ဆိုရင်တော့ global ကပို့ပြီးတော့ကြိုက်တယ်ပေါ့เนาะအဲ့ဒါကတော့ဒီမဲ့ကျွန်တော်တို့ China ရောမှာဆိုရင်တော့ဒီလို language တွေအများကြီးမပါဘူးအနှစ်၄ 5မျိုးပဲပါမယ်ပေါ့เนาะဒါ China ရောမှာဒါ global ရောမှာတော့
language တွေအများကြီးကျွန်တော်တို့မြန်မာဘာသာထားမယ်ဟဲ့ဆိုရင်ဒီအညွှန်းတွေကိုဒီလိုမြန်မာဘာသာစကားနဲ့ပါသုံးလို့ရပါတယ်ဒါဘာမှမပါဘူးကျွန်တော်ကြုံလို့ပြန်ပြလိုက်တာနော်ကင်မရာပေါ့နော်ကင်မရာလည်း15 megapixel စက်တက်ကအတူတူပဲဒီကောင် global version ဖြစ်သွားတော့ဒီမဲ့ Google service တွေပါလာတယ်အဲ့ဒါပိုကောင်းလာတယ်ပေါ့နော်အဲ့တော့ကင်မရာလည်းအထွေထူးတော့ပြောစရာမရှိဘူးဗျဘာလို့ဆိုတော့ကျွန်တော်တို့ 12C China ကိုတခြားလေးကျွန်တော်တို့ဗီဒီယိုရိုက်ခဲ့ပြီးသားအဓိကဒီ 12C ကို global run ထွက်နေဆိုတာသိအောင်လို့ကျွန်တော်တို့ကထပ်ပြီးတော့မိတ်ဆက်ပေးတာပါအဲ့တော့ parallel feature တွေအနေနဲ့ဆိုလဲကင်မရာမှာကြုံတော့ပေါ့နော်တခါတည်းတူတူကြည့်လိုက်ကြတာပေါ့ဒီ China ROM မှာလိုပဲကျွန်တော်တို့ဒီဒါ global နော် global လုံးဒီမှာ CE တစ်စိတ်ပါတယ်အဲ့တော့ဒီမှာကျွန်တော်တို့ဗီဒီယို1080p 30fps နော် Full HD 30fps ဒီပဲရိုက်လို့ရတာအတူတူပဲနောက် photo နောက်portrait ပါတာအတူတူပဲ night mood အတူတူပဲမိုးမှာဘာတွေပို့ပါတော့မိုးမှာဆိုလဲကျွန်တော်တူတူပဲပေါ့နော်ကျွန်တော်တို့ဘာမှချွတ်ရှင်းမပါဘူး15 megapixel ရဲ့တိုင်းလေးစီပဲပါမယ်အဲ့တော့ selfie camera ကျွန်တော်တို့တော့ကြည့်ရအောင် night mood ပါလာတော့ကောင်းတယ်ပေါ့ဒါပေမဲ့ကျွန်တော်တို့ကဒီ anti smartphone တွေမှာတော့Redmi က camera တွေကအရင်ကြီးတော့မကောင်းဘူးဒါ5 megapixel selfie ပေါ့နော်အဲကျွန်တော် portrait နဲ့ရိုက်ကြည့်လိုက်တူတူပဲပေါ့နော်ရုပ်ထွက်ကဘာမှလည်းမတူဘူးလား model လည်းတူတူပဲပေါ့နော် model လည်းတူတူပဲအဲ့တော့ရှေ့ရ selfie camera video မှာဆိုလဲကျွန်တော်တို့ 1080p ပဲရတယ်ပေါ့နော် Full HD နဲ့ပဲရိုက်လို့ရပါတယ်အဲ့တော့ဒီမှာအတူတူပဲအဲ့ဒါလည်းပြလိုက်ပါအောင်မယ်နော် 1080p နဲ့ပဲရိုက်လို့ရတယ်အဲ့တော့ကင်မရာအနေထားရှင်ကြည့်လို့ရအောင်ပေါ့နော်တော်ကြကျွန်တော်ကChina ဝယ်လို့ global ဝယ်လို့ကင်မရာတွေရောကွာလားဆိုတာဖြစ်နေပြီဆိုကျွန်တော်တို့အနေထားတစ်ခုထဲမှာပဲပုံလေးတွေကိုရိုက်လိုက်မယ်ပေါ့နော်အဲ့တော့ကျွန်တော်ပုံတွေအများကြီးကတော့ဒီဗီဒီယိုကရှင်းနေပြီလို့ကျွန်တော်မပြတော့ဘူးပေါ့နော်ရလာတဲ့ result ကတော့ကျွန်တော်တို့ဒါဖုန်းကအတူတူပဲဆိုတော့ model 2 hardware 2ဆိုတော့အားလုံးနီးပါးဟာရတဲ့ result တွေအားလုံးကဒီမှာမြင်နေတယ်ပေါ့နော်ကျွန်တော်တို့ဒါအတူတူအနေထားမှာပဲကလာအယောင်သူရဲ့ရတယ်ပေါ့နော်ထူးပြီးတော့ဘာအရင်ကောင်းနေတာဘာညာတော့မရှိဘူးအဓိကကတော့ကျွန်တော်တို့ကလည်းရှေ့မှာပြောခဲ့သလို global version ထွက်လာတယ်ဆိုလို့မိတ်ဆက်ပေးတာဒါပေမဲ့ global version မှာလည်းအားနေချက်ဆိုရင်ခုနကဂျူတဲ့ app တို့ second speed လို့သုံးလို့မရတာဘာညာတော့ရှိတတ်တယ်ပေါ့ဗျာကဲထားပါအဲ့တော့ကျွန်တော်တို့အတန်နဲ့ရုပ်လေးနဲ့ကိုနည်းနည်းလေးကြည့်ပေးမယ်ပေါ့အဲ့တော့ကျွန်တော်မြင်တဲ့အတိုင်းပေါ့နော်အတန် quality ကလည်းဒါအတူတူပဲလို့ပြောလို့ရတဲ့အနေအထားမှာရှိပါတယ်ရုပ်ထွက်လေးလည်းကျွန်တော်တို့ကြုံနှုံးလေးကြည့်လိုက်အောင်ပေါ့နော်ဒါအတူတူပါပဲဘာလို့ဆိုတော့ the model တဲ့ဆိုတော့
ခင်ဗျားတို့ကျွန်တော်တို့ဟိုမြင်ခဲ့တဲ့အတိုင်းပဲပေါ့နော်မြင်ခဲ့တဲ့အတိုင်းပဲဆိုတာ display quality ကလည်းကျွန်တော်တို့ 12C global နဲ့ 12C China နဲ့ကအတူတူပဲဘာမှဟိုကွာခြင်းမရှိဘူးအဲ့တော့အားလုံးမြင်တဲ့အတိုင်းပေါ့နော်အဲ့တော့ကျွန်တော်ဒီ 12C global မှာတော့ကျွန်တော်တို့ဒီ mobile legend တို့ patch လို့ဆော့မယ်ဟိဆိုရင် gyro ရလာပါလာတော့ကျွန်တော်ဒီမှာတစ်ချက်တည်းကြည့်ပြလိုက်ပါမယ်တခါတည်းလို့ဆက်ပြီးတော့ကျွန်တော်မြင်တဲ့အတိုင်းပဲပေါ့နော် mobile legend မှာ A4 မဖွင့်သေးဘူး very high graphic ကလည်း high အနေနဲ့ပဲဆော့လို့ရပါပဲဒီကောင် patch ဆော့ဖို့လေဟိုဝယ်တာမဝယ်တာတဲ့ game ရင်းဆော့ဖို့တော့ high ပြီးတော့မဝယ်နေပေါ့ဗျာဘာလို့ဆိုတော့ gyro မပါဘူးဗျနော် gyro မပါဘူးပုံမှန်ကျွန်တော်တို့ပုံမှန်သုံးကျင်တယ်ဒါ daily use သုံးမယ်ဆိုတော့ G85 ကကောင်းတဲ့ထဲမှာပါတယ်ဒီပေါင်းဆိုဒီမှာကျွန်တော်တို့ gyroscope မပါတော့ကျတော့ကျွန်တော်တို့ ADS နဲ့ပဲဆော့လို့ရမယ် smooth air balance air HD high ဒါရမယ် graphic setting ကုန်မယ် gyroscope တော့မပါဘူးဒါ 12C global version လေးကို unboxing လုပ်ပြီးတော့ first impression အနေနဲ့ပြောရရင်အတူတူပဲပေါ့နော် 12C China ပဲဝယ် global ပဲဝယ်ရှေ့မှာပြောခဲ့တဲ့ဟို feature တွေကွာခြားချက်ပဲရှိမယ်တခုအနေနဲ့ကတော့ဒီကောင်နေဟို China ပဲဖြစ်ဖြစ် global ဖြစ်ဖြစ် game ဆော့မယ်ဟိဆိုပြီးတော့ဝယ်မယ်ဟိဆိုတော့ကျွန်တော်သိပြီးတော့အားမပေးဘူး daily use အတွက်ကတော့သူ့သုံးမဲ့ G85 ကအဆင်ပြေသေးတယ်ကင်မရာလည်းကျွန်တော်တို့ဒီ Android smartphone ဝင်းကျင် C series ရဲ့ကင်မရာအနေထားတိုင်းပဲရှိမယ်အရင်ဟိုရိုက်လိုက်တာနဲ့အရင်ကောင်းသွားမယ်ဆိုတဲ့အနေထားမှမရှိဘူး selfie ကင်မရာကတော့သူ့ photo processing လေးနဲ့လှအောင်တော့ပြင်ပေးတယ်ပေါ့ဗျာ5 megapixel ပါဆိုရင်ဒါကတော့အထွေထူးပြောစရာမရှိဘူးအဓိကကတော့ကျွန်တော်တို့ဒီ C series အသစ်ဒါ China version ရော global version ရောဈေးကွက်ထဲမှာဝင်နေပြီဈေးကတော့မဆိုးပါဘူးသူပါတဲ့ G85 ကိုကျွန်တော်တို့ဒါ China ဆိုရင်3သိန်းနဲ့5000 464ဒီ global version ဆိုရင်3သိန်း3000ခွဲနဲ့ဝယ်လို့ရနေပြီတစ်ချက်ထပ်ထည့်ပြောချင်တာဟို 10C နဲ့ 12C နဲ့တကယ်ရှင်းလိုက်မဟိဆိုရင် 10C က 12C ထက်အများကြီးတော့တာတယ်အဓိကကျွန်တော်တို့ဒီနေ့ unboxing လုပ်ပြီးတော့ထပ်ပြီးတော့ unboxing လုပ်ပြီးမိတ်ဆက်ပေးတာက 12C global လေးရောက်နေပြီရွေးချယ်ခြင်းနဲ့ရွေးချယ်လို့ရတယ်ဆိုပြီးသိအောင်လို့ပြန်ပြီးမိတ်ဆက်ပေးရလို့ပြောရင်းနဲ့ဒီနေ့ unboxing လေးကိုဒီမှာလည်းဆုံးသက်ပါမယ်အားလုံးဘိုင်းဘိုင်းပါခင်ဗျာ